Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီမနေ့ခင်ပါဗောနော်ကျွန်တော် Channel ထဲကိုလာကြည့်တဲ့သူရောက်စီတိုင်းပဲအားလုံးပဲအဆက်အစပ်အဆင်ပြေကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ Okay ကျွန်တော်တို့အခုသွားကြည့်မယ့်ဗီဒီယိုလေးကတော့ဒီအမြင်မတူတာနဲ့ရန်သူမဟုတ်ဘူးဆိုတဲ့အကြောင်းကိုရှင်းပြထားတဲ့ကိုစီရဲ့ဗီဒီယိုရဲ့နောက်မှာကျွန်တော်တို့ဒီလေအာဂျယ်လေပေါ်ဘောဟင်းကိုဗောနော်ဖဲ့ထားတဲ့လူမျက်ကြော်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော် Okay ကျွန်တော်အရင်ဆုံးကိုစီရဲ့ဗီဒီယိုကနေစလိုက်အောင်နော်မင်းတို့ကကိုနဲ့အမြင်မတူရင်ရန်သူတို့လိုက်တတ်မှတ်နေတယ်တဲ့ဒါကတော့ဟိုဘက်ဒီစစ်တပ်ကိုထောက်ခံတဲ့အတိုင်းဝန်းကကောင်တွေတော်နိုင်ဘက်ချမ်းလူပြောတဲ့အဓိကပြောနေကြတဲ့စကားပေါ့နော်အခုဆိုပို့ဆိုတယ်အဲကိုလေးဗျူကိုအဲနည်းအပြူတော်ဆောင်ပြီးဝေဖန်ထားတဲ့ဗီဒီယိုဖိုင်ပေါ့နော်အဲ့ဒီမှာအစလာမှတ်ထားနေကြတွေ့တယ်သူအဲစစ်တပ်ဘောမာတွေပေါ့နော်ဒီစကားခဏခဏစစ်တပ်ဘောမာအတိုင်းဝန်းတုံးတဲ့စကားမင်းတို့ကအမြင်မတူရင်ရန်သူတို့တတ်မှတ်တယ်ဆိုတဲ့စကားအဲ့တော့ကိုလေးဘူးကိုကျွန်တော်တို့ပြောထားတဲ့ဗီဒီယိုဖိုင်မှာလည်းဟိုပုတ်ခတ်တိုက်ခိုက်ထားတာတလုံးဝမပါဘူးအဓိကပါတယ်နှမျောတာเนาะမထင်မှတ်တာဒီလိုလူမျိုးတယောက်ကဒီလိုမျိုးပြောနိုင်မယ်လို့မထင်မှတ်တာယူကျုံးမရတာနှမျောတာအဲ့ဒီစိတ်နဲ့ပဲပြောထားတာဘာလို့ဆိုတော့အရန်ကိုတကက်အိုင်တော့ကိုဒီလိုလူမျိုးอ่ะဆိုတော့ထားမှတာအဲ့တော့ကျွန်တော်တို့ပြောချင်တာကကိုနဲ့မတူရန်တူလို့ဘယ်သူ့ကိုမတတ်မှတ်လို့မရပါဘူးနော်တော်လန်ရေးလုံနေကြတယ်ကျွန်တော်တို့တော်လန်ရေးကမလုံနိုင်ဘူးကွာဆိုထိုင်းနေကြတယ်လူဒါဆိုဒီလူတွေကျွန်တော်တို့ကအမြင်မတူဘူးဒါပေမဲ့တော်လန်ရေးမလုံနိုင်တော့ထိုင်းနေတဲ့လူတွေကိုရန်လူတွေသွားတတ်မှတ်စရာအကြောင်းလည်းမရှိဘူးသွားလည်းမတတ်မှတ်ဘူးအဲဒါပေမဲ့တစ်ခုရှိတယ်ကျွန်တော်တို့ရဲ့ရန်လူတွေလက်ရှိအချိန်မှာစစ်အာဏာရှင်စစ်ကောင်စီပေါ့အဲ့တော့ကျွန်တော်တို့ရန်လူဖြစ်တဲ့စစ်ကောင်စီအလိုကျလှုပ်တာစစ်ကောင်စီနဲ့ပူးပေါင်းတာဒီကျွန်တော်တို့ရဲ့ရန်လူပဲဒါကအမြင်မတူတာမဟုတ်တော့ဘူးရန်လူကိုအားပေးတာလေဗျဟုတ်တယ်မလားကျွန်တော်တို့ပြည်သူ့ရဲ့ရန်သူစစ်ကောင်စီဖြစ်နေတာတည်ရတဲ့အဲ့ဒီစစ်ကောင်စီကိုတွားရောက်ပူးပေါင်းတာစစ်ကောင်စီအလိုကျလှုပ်တာဒီဒါကရန်သူနဲ့ပူးပေါင်းတဲ့သူဖြစ်တဲ့အတွက်အဲ့ဒီသူဒီရန်သူဖြစ်မှာပဲအဲ့ဒီအလို့ကိုကျွန်တော်ကိုယ်တိုင်တွားလှုပ်လဲကျွန်တော်ဟာပြည်သူ့ရဲ့ရန်သူဖြစ်မှာပဲအဲ့ဒါအမြင်မတူတော့ရန်သူဖြစ်တာမဟုတ်ဘူးရန်သူနဲ့ပေါင်းလို့ရန်သူဖြစ်တာဟုတ်တယ်ဒါလေးကိုပွဲပြားစွာနားလည်ဖို့လိုတယ်ဒါပေမဲ့လူတို့အတိအကျရှိတဲ့လူတွေအားလုံးကတည်ပြီးသားပါနော်ရှင်းရှင်းပြောရရင်တော့ဟိုဘက်ဘောမနေစစ်တပ်ထောက်ခံနေတဲ့အတိုင်းဝန်းအောက်တန်းစားတကောင်တော့ကိုပရိုဖိုင်ကိုမပြတဲ့အောက်အတန်းစားတွေဒါအဲအဲ့ဒီအမြင်မျိုးကိုမမြင်ကြတာเนาะနောက်ပြီးတော့နောက်တစ်ခုရှိရထားပါဒါဟာတစ်ခုပေါ့နောက်တစ်ချက်ကျွန်တော်ပြောချင်တာကကျွန်တော်တို့နိုင်ငံမှာရှိတဲ့ထင်ရှားကြော်ကြားသူတွေပေါ့အဓိကကတော့အမှုပညာရှင်အတိုင်းဝန်းပေါ့เนาะအဲ့ဒီအမှုပညာရှင်အတိုင်းဝန်းကအဲ့ဒီအမှုပညာရှင်အတိုင်းဝန်းပေါ့အဓိကကတော့ဟိုထင်ရှားကြော်ကြားတဲ့အဲမှာဆိုရင်အမှုပညာရှင်အတိုင်းဝန်းနဲ့ပြီးလို့ရှိရင်တန်ကာစအနေတန်ကာတော့မပြောထိုက်ပါဘူးဘာလို့ဆိုတော့ဖုံးကြီးအတိုင်းဝိုင်းပေါ့ဘာလို့ဆိုတော့တန်ကာဆိုတော့တအားမြင့်သွားတယ်အဲဖုံးကြီးအတိုင်းဝိုင်းအဲ့ဒီအတိုင်းဝိုင်းနှစ်ခုကဘာဟိုနှင်းဖြစ်နေလဲဆိုတော့လွဲမှားနေတာတခုရှိတယ်အတွင်းယူဆလွဲမှားနေတာအဲ့ဒါဘာလွဲမှားလဲဆိုတော့အခုအမှုပညာရှင်တယောက်နေဟိုတွားမဲ့ကားနဲ့လမ်းမှာစစ်စင်ရိတ်ခိတ်တွေ့တယ်ဟာဥမာဆိုကြပါလို့ကိုလေးပြူပါလားဟာကိုလေးပြူအမစစ်တော့တွားပါဟုတ်ကဲ့ပါတွားပါဆိုတော့အဲ့ဒီစစ်စေးကလေးလှုပ်လိုက်တယ်အဲ့ဒီအချိန်မှာအဲ့ဒီအမှုပညာရှင်ကဘာတွေ့ဆိုအာဒီအာနာပိုင်အဖွဲ့စည်းကတဘောကောင်းတယ်ငါတို့အမှန်ငယ်အာနာပိုင်အဖွဲ့စည်းတဘောကောင်းတာမဟုတ်ဘူးတော့ခမည်းတော်မှာထင်ရှားကြော်ကြားပြီးတဲ့လူဖြစ်တဲ့အတွက်ခမည်းတော်ရဲ့ရပိုင်ခွင့်အခွင့်အရေးပဲလား first ပေးတာကိုခံရတာအဲ့ဒါကအာနာပိုင်အဖွဲ့စည်းကစိတ်ကောင်းလို့ရနိုင်တဲ့အခွင့်အရေးမဟုတ်ဘူးခမည်းတော်ကိုယ်တိုင်ရပြီးသားအခွင့်အရေးပဲအဲ့ဒါကိုနားလည်ဖို့လိုတယ်နော်ဖုံးကြည့်တယ်ဆိုတော့ဒီလိုပဲရွာဦးကျောင်းဆရာတော်ဆိုတာကအားလုံးရဲ့ကြီးညိုလေးစားခြင်းကိုခံရပြီးသားသူ့မှာအခွင့်အရေးရှိပြီးသားအဲ့ဒါကိုအာနာမိုင်အဖွဲ့စည်းကအာရွာဦးကျောင်းဆရာတော်မို့လို့လက်ဥကလေးရှိနေရာလေးပေးတော့လုပ်ပိုင်ခွင့်လေးပေးလိုက်မယ်ဆိုရင်အဲ့ဒါအာနာမိုင်အဖွဲ့စည်းကစိတ်ကောင်းလို့ရတဲ့အရာမဟုတ်ဘူးအဲ့ဒီဆရာတော်ကို၌ကိုဝါစာ तू ကတန်ဒီသင်္ကန်းဝတ်ပြီးတော့ဒီလိုမျိုးအလုပ်တွေလုပ်တာသနာပြုလုပ်တွေလုပ်နေတာဖြစ်တဲ့အတွက်သူ့မှာအဲ့ဒီအများပြည်သူရဲ့ first ပေးတာကိုတခါတည်းရရှိပြီးတာသူ့ရဲ့အခွင့်အရေးလားဒါအာနာမိုင်အဖွဲ့စည်းကပေးလို့ရတဲ့အခွင့်အရေးမဟုတ်ဘူးအဲ့တော့အမှုပညာအတိုင်းဝန်းအထူးသဖြင့်ဟိုထင်ရှားကြော်ကြားတဲ့လူတွေပေါ့အထူးသဖြင့်တော့ဒီတရုတ်ဆောင်တဲ့အဆိုတော်တွေပေါ့အဲ့ဒီအတိုင်းဝန်းမှဆိုရတဲ့လိုပဲเนาะတချို့တလေအမှုပညာရှင်တွေဆိုရင်ရှင်းရင်းပြောရရင်တော့မူရီစေဝါတော်တဲပြီးတော့လုံနေတဲ့ဟာတွေအများကြီးရှိပါတယ်ဒါဟိုကျွန်တော်တို့နာမည်ထုတ်မပြောချင်လို့တချို့တလေဆိုရင်အာစစ်စေးဂိတ်တွေစစ်စရာမလိုဘူးတူတဲသွားတယ်ကားဒီမှာမစစ်တာဘူးဘာလို့ဆိုတော့အာအမှုပညာရှင်ဘလူပေါ့ဟာအစိုးရဘလူပေါ့ဟာတဲ့မင်းသားဘလူမင်းသမီးဘလူဒါဆိုရင်အဲသူတို့အဲဦးစားပေးတဲ့နေရာမှာခံစားရတယ်အဲ့ဒါကအဲ့ဒါခမည်းတော်ကိုယ်တိုင်ရပိုင်ခွင့်အခွင့်အရေးတော့
အဲ့နာကိုကြည့်ပြီးတော့အာဒီအနာမယ်ဖွဲ့စည်းကငါတို့အခွင့်အရေးပေးတယ်ကောင်းပါတယ်ဆိုသွားတွေးလိုက်မှားသွားလိမ့်မယ်မှားသွားလိမ့်မယ်ခင်ဗျားတို့မျက်နှာမူဝါမှာကတည်သူဗျဘာဖြစ်လို့လဲအခုဆိုရင်၄ပြူဆို၄ပြူနာမယ်တစ်လုံးရလာဖို့ဆိုတာခင်အဆက်ဆက်နော်စစ်အစိုးရကပေးခဲ့လို့နေရာပေးခဲ့လို့၄ပြူဆိုတဲ့နာမည်ရတာမဟုတ်ဘူး၄ပြူရဲ့စ조사အားထုတ်မှုကိုပြည်သူကအားပေးထောက်ခံခဲ့လို့၄ပြူဆိုတဲ့နာမည်တစ်လုံးဖြစ်တည်လာတာအဲ့တော့ခင်ဗျားတို့ရဲ့ဂျေဇူးရှင်ဒီနံပါတ်၁ကပြည်သူပဲနံပါတ်၂လည်းပြည်သူပဲနော်အဲ့တော့ပြည်သူပေးလိုက်လို့ပြည်သူအားပေးထောက်ခံလို့၄ပြူဆိုတဲ့နာမည်တစ်လုံးဖြစ်လာလို့အဲ့ဒီ၄ပြူကိုဘယ်တွားတွားနော်အနာမယ်အဖွဲ့စည်းတွေကဖတ်ပေးတာဒါအဲ့ဒါကိုအတိတ်ပဲပွဲပြားမှုတီးဘူးလို့ဒါကိုလေးပြူနဲ့ကျွန်တော်ဥမာနှိုင်းနှိုင်းပြောတာပါနော်လက်ရှိအချိန်မှာကိုလေးပြူကဟော့နေကိုလူတရင်ဟော့နေတာဖြစ်တဲ့အတွက်ကိုလေးပြူနန်စားကိုတုံလိုက်တာအခြားတော့မင်းသားမင်းသမီးတွေအဆိုတော်တွေဒီတိုင်းပဲတီသူကအားပေးခဲ့လို့အဲ့ဒီနာမည်ကိုရလာတာအဓိကဂျေဇူးရှင်ဒီတီသူအဲ့တော့ဂျေဇူးရှင်တီသူဆိုတဲ့နေရာမှာအခုဆိုရင်တနိုင်ကန်လုံးနော်အလုံးမြင်တဲ့အတိုင်းစကိုင်းဆိုရွာတွေရွာလုံးကျွမီးရှို့ကန်ထိတဲ့ရွာတွေတပုံကြီးတီသူတွေသေတာယာချီထောင်ချင်းနေပြီအဲ့တော့ကိုကိုအားပေးခဲ့တဲ့ဂျေဇူးရှင်ပရိသတ်ပြည်သူတွေထဲမှာအဲ့လိုမျိုးတောကတွေပင်လယ်ဝင်းနေတဲ့လူတွေရှိတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီပြည်သူတွေမျက်နှာကိုကြည့်ရမယ်ကိုနေခြင်းတိုင်းနေပြောခြင်းတိုင်းပြောပါခြင်းတိုင်းပါစီးပွားရှာခြင်းတိုင်းရှာလို့မရဘူးဘာလို့ဆိုတော့ဒီ celebrity တယောက်ဟာအဓိကကိုကိုမပိုင်တော့ဘူးလေကိုအားပေးတဲ့ပြည်သက်ကပိုင်သွားပြီအဲ့တော့အဲ့ပြည်သက်ပုံမှန်မူတည်တယ်ပြည်တတ်တယ်အဲစီးပွားရေးပြည်လဲနေတဲ့နိုင်ငံရေးပြည်လဲနေတဲ့စီပင်တရားဝါပြောနေတယ်ဆိုရင်အာကိုလည်းအဲ့ဒီစီပင်တရားဝါပြောသလိုနေနိုင်တယ်ဒီသဘောတရားလေးကိုတိကျမယ်ဆိုရင်ကျွန်တော်တို့မြန်မာပြည်မှာခုနကပြောလို့ပေါ့ဖက်ခွက်စားအောက်တန်းစားအတိုင်းဝိုင်းဆိုတာပေါ်လာစားအကြောင်းမရှိတကယ်တော့အမှုပညာရှင်နဲ့အမှုပညာတဲ့กว่าလားအမှုပညာရှင်ဆိုရင်သူ့ရဲ့အမှုပညာကိုဘယ်လိုနီးနဲ့မှတိတ်ခါနဲ့မလဲဘူးအဲ့ဒါအမှုပညာရှင်နော်အမှုပညာတဲ့ကြတော့ခုနကပြောသလိုလိုက်လျောညီထူအောင်နေတယ်တာယာစားတယ်အခွင့်ရေးရတဲ့နောက်ကိုလိုက်တယ်အဲ့ဒါအမှုပညာတဲ့ဒါကြောင့်မလို့ကျွန်တော်နိုင်ငံမှာအမှုပညာရှင်တွေကိုပဲဖြစ်ပေါ်စေခြင်းပါတယ်အမှုပညာတဲ့တွေကိုကျွန်တော်တို့မလိုအပ်ပါဘူးနော်ဘာဖြစ်လို့လဲခုနကရှင်းမှပြောခဲ့တယ်လို့ပေါ့တာယာစားတယ်ဆိုပဲလိုက်တဲ့ဟာအခုတကယ်ပြည်သူတွေဒုက္ခရောက်နေတယ်ပြည်သူမျက်နှာမကြည့်ဘဲနဲ့ဒီကိုအမ်ဖန့်ပေးတဲ့ဟုတ်တယ်မလားဒီအာဏာပိုင်အဖွဲ့အစည်းနောက်ကိုလိုက်သွားမယ်ဆိုရင်ဒါဟာလွဲမှားတဲ့အလုပ်ပဲနော်အဲ့တော့အရှိရစကားပြန်ဆက်မယ်ဆိုရင်ကျွန်တော်တို့ထောက်ပြတာဒီဒါကိုလေးညူနဲ့တော့ကဘယ်တုကောင်မှပုတ်ခတ်ပြီးတော့ကျွန်တော်တို့ထောက်ပြတာမဟုတ်ပါဘူးပုတ်ခတ်ဆွဆွဲတာလည်းမဟုတ်ဘူးဒါပေမဲ့အပြုတ်ဘောဆောင်ပြီးအမှန်ကိုကျွန်တော်တို့ထောက်ပြတာပါအခုကျွန်တော်ပြောခဲ့တဲ့စကားထဲမှာမှားတဲ့နေရာရှိရင်ကျွန်တော်တို့ပြောနိုင်ပါတယ်နော်အဲ့ဒါပဲအဓိကအများစုထင်းနေတာဟိုထင်ရှားကြော်ကြားတဲ့လူတွေဆိုရင်အဲနေရာပေးတယ်အဲ့ဒီနေရာပေးတာအာဏာပိုင်အဖွဲ့အစည်းကကိုယ့်အခွင့်အရေးပေးတယ်လို့ထင်နေကြတယ်မဟုတ်ဘူးနော်အဲ့ဒါခင်ဗျားတို့ရဲ့ရပိုင်ခွင့်အခွင့်အရေးကိုရပိုင်ခွင့်အခွင့်ရေးကိုနော်ကိုကကိုရတဲ့ဟာကိုသူ့ကိုတွားပြီးကျေစုတင်စရာအကြောင်းမရှိဘူးဒါအရက်သားအစိုးရပဲတက်တက်စစ်အစိုးရပဲတက်တက်ဘယ်အစိုးရပဲတက်တက်ခင်ဗျားတို့ကထင်ရှားကြော်ကြားတဲ့နေရာကိုပြည်သူကပို့ထားပြီးဖြစ်တဲ့အတွက်ပြည်သူပို့ထားတဲ့ပါဝါတွေနဲ့ခင်ဗျားတို့မှာအဲ့ဒီရပိုင်ခွင့်တွေရှိပြီးသားဒါအောင်နားလည်ဖို့အရေးကြီးပါတယ်နော်အဲ့တော့အခြေအဆုံးပြောခဲ့တဲ့စကားကိုပြန်ဆက်ကြမယ်ဆိုရင်ကျွန်တော်တို့ကနော်အပြုတ်တော့ဆောင်ပြီးတော့ထောက်ပြတာပါကိုနဲ့အမြင်မတူလို့ရန်တူလို့ပြောတာမဟုတ်ပါဘူးဒါရန်သူမဖြစ်ပါဘူးเนาะအဲ့တော့အခုကိုလေးပြည်ဆိုဒီလိုပဲနောက်ဆုံးပိတ်တက်ဒီအမာခံပိတ်တက်ဒီပေါ့เนาะကျွန်တော်တို့လူတကယ်ဟိုဘဝနဲ့ရင်းပြီးတော့ချစ်တာဗျာအဲ့တော့တူတွားဆိုတော့မှဟာဒါတို့တနတ်ထောက်ချင်းထောက်ပြီးတော့เนาะတက်တက်ခိုင်းလို့တွားဆိုရတာတို့တဘောထားတယ်ကောင်းကောင်းမို့ဆိုပြီးပြန်လိုက်ပြီးပြီဘယ်သူမှလည်းသူ့ကိုပြောလို့မရအဲ့တော့မှပြောတဲ့ကောင်ကလည်းရှင်းပြောင်းဘောင်ဝင်တန်းဝင်တဲ့ကောင်မပြောမယ်ဒါပေမဲ့အခုလိုမျိုးမထီလေးစားမျက်နှာနဲ့ဒီလိုမျိုးအဲစော်ကားပြလိုက်တော့ဒါကြီးอ่ะနောက်ဆုံးတူပုပ်ကိုရေးခံစားချက်ရှိလို့တယောက်တယောက်ကိုပြောလိုက်တယ်ဆိုရင်တော့မှနော်ပြည်သူကိုတွတ်ထိတာဒါကမလုပ်တဲ့မပြောတဲ့ကိစ္စကြီးပေါ့နော်ဒါကိုအခြားအမှုပညာရှင်တွေလည်းဒါအတူယူနိုင်ကြဖို့လိုအပ်ပါတယ်ကျွန်တော်ပြည်သူကိုရှော့မထွက်ပါနဲ့ဘလောက်ပဲအနာနော်ပညာမတတ်တဲ့အတန်းစားဖြစ်နေပါစေပြည်သူရှိလို့ဒီနေရာကိုရောက်လေဆိုတဲ့ဟာလေးကိုမမေ့ပေးပါနဲ့နော်အဓိကအဲ့ဒါဟိုအချုပ်ပိတ်နဲ့ပြောရရင်တော့အမြင်မတူတော့ရန်တူမဖြစ်ပါဘူးရန်တူနဲ့တွားပေါင်းမှရန်တူဖြစ်တာပါအဲ့တော့ပြည်သူရဲ့ရန်သူမဖြစ်စေခြင်းရင်တော်လှန်ရေးကိုမလုံနိုင်အေးအေးဆေးနေကြပါရန်သူဖြစ်တဲ့ဒီစစ်အာဏာယူတွေနဲ့တော့မပေါင်းတင်းကြပါနဲ့လို့အားလုံးမေတ္တာရက်ခံပါတယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါနော်အဲတကယ်လည်းမှန်ပါနော်သူပြောသွားတဲ့နေ့ကလေးပြူကိုမကောင်းတာပြောတာတခုမှမရှိဘူးဒီဘွိုင်းကော့ကိစ္စနဲ့ပတ်သက်ပြီးပဲသူအပြည့်တော်ပြောသားဖြစ်ပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်အာဂျေလီပေါ်ဘိုဟင်းကိုပေါ့နော်
မဒီလူမျိုးကျော်ဖဲ့ထားတဲ့ဟာလေးချက်ကြည့်လာအောင်နော်ဘောရောင်လေးလေးတော်တော်ကျေတာဖြစ်ပါတယ်နော်အဲ့တော့သူဘာဘယ်လိုတွေပြောထားတယ်ဘယ်လိုတွေဖဲ့ထားတယ်တစ်ချက်လောက်သွားကြည့်လာအောင်ဆိုတော့ဒီနေ့မှာတော့ဒီကြက်သေးမရှိတဲ့ဒီမှာမသိခင်ကပုတ်ဆော်နန်းနေတဲ့ကောင်လေးရဲ့အတန်လေးနားထောင်မှာဖြစ်ပါတယ်။ဘာကြောင့်နားထောင်မှာလဲဆိုတော့တခါတလေကြာရင်ဒီကောင်လေးကသတင်းပေးပြ။ကျွန်တော်တို့ရဲ့သတင်းပေး။သူတို့ပြောတာတွေထဲမှာကျွန်တော်တို့တော်လိုင်းကြီးတက်တွေကတက်တွေအတွက်တချို့ကိစ္စတွေဆိုအတုံးဝင်တာပါတယ်နော်။နောက်ပြီးတော့ဂျန်သူအကြောင်းလည်းသိရတာ။နောက်တစ်ခုကဒီကျော်မျိုးမင်းတို့ဘာလို့ဆိုလဲဒီတိုင်းပဲ။ဘယ်လိုပြောမလဲ။သူတို့ကသတင်းပေးတယ်နော်အဲ့တော့ထားပါအဲ့ဒါတွေရောရေဝေးပြောမနေတော့ပါဘူးလာရှိုးမလီမြန်နဲ့မိုးကုတ်မလီမြန်နဲ့ကျဲတဲ့တရခန့်စစ်တရခန့်တွေကဇော်မဲအဲဒီဘဒူတွေလဲဆိုတာကိုဒါကြဒီသဘုံရဝင်ခံတာတော့အဲ့တော့လာရှိုးတော့စစ်မျက်နှာငါးခုဖွင့်ပြီးတော့တိုက်တယ်ပြင်ဦးလွင်ကိုတိုက်ဖို့နည်းနည်းလေးချုပ်ကိစ္စလိုအပ်နေသေးတယ်ဗျဟုတ်ဟလာတာပါဗျဟအဲ့လိုဟလာတဲ့အချိန်မှာဇော်ဘုံဟင်းကတင်လာဇော်ဘုံဟင်းကကျွန်တော်တို့လာဟကျွန်တော်တို့ကနေတော့ပါချလိုက်တယ်ဇာလရဇော်ဘုံဟင်းဇော်ဘုံဟင်းငါမြင်အောင်သေးပါလေကွာပြင်ဦးလေးအခုဒီကောင်ပြေးနေတာတလားဟိုရောက်လိုက်ဒီရောက်လိုက်နေတလားကဲနားတော့ကြည့်အောင်တော့ပါပြောလဲပါလေကျေးဇူးပြုပြီးတော့နှာခေါင်းပိတ်ပြီးကြည်ပြီးပါဒီကောင်လေးကမသေးခင်ကပုံစော်နေတဲ့ကောင်လေးဖြစ်တဲ့အတွက်မနှာခေါင်းပိတ်ပြီးကြည်ပြီးပါကဲနှာခေါင်းပိတ်ပြီးကြည်မယ်နော်ခုတော့ဘုဒ္ဓံပါဠိတွေပြည်တွင်းစစ်မှာတဲ့ဗေမင်းလူဝါနေသေသုံးဝင်းပြီးလို့လေလိန်နေစွပြန့်တက်ပြီးစွပစ်နေတာမင်းတို့ပြောပါလေနော်မြုံကြီးနေလိုက်တော့မင်းတို့အဲ့လာရှုချမ်းပြည်နယ်ကြောက်ပိုင်းမင်းတက်မလို့ပြန်သိနေတယ်မသိဘူးဆိုတော့စောင့်ကြည့်နေတာဟုတ်ပြီသူတို့အတိုက်ခံနေရတာကိုသူတို့အမဲချီးသေးတော့ချီးပန်းရမယ်ကောင်နေမဟုတ်ဘူးလားသူတို့အတိုက်ခံနေရတာကိုသူတို့အမဲဟုတ်ပါဟုတ်ပါဆက်ပဲဆက်ပဲပြေးပြေးဝင်ပြေးနေရတာဟုတ်ဘူးဟုတ်ဘူးဘယ်သူကခွေးပြေးပြေးတာဩစစ်တပ်ကောင်နေခွေးပြေးပြေးတာတင်ပါတယ်လို့လက်မခံအောင်လို့ဟမ်စစ်ကောင်မနေ့ကမလို့ပြောနေပြီဘူးဝစိတ်မင်းတို့ပထွေးတာကောကြီးလေးလက်မခံနိုင်တော့ဦးလေးဆိုဟိုတော့ကသိန်းစိန်ကတရုတ်ပြည်သွားတာတော့တာကောစီသွားတာတော့သူသိန်းစိန်ကိုပြောတာလားမသိဘူးနော်သိန်းစိန်နဲ့မင်းအောင်လိုက်ပြောတာသူလည်းဖားတာပြီမင်းတို့ပထွေးတာကောကြီးလေးလက်မခံတော့ဘူးအဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်းအောင်လိုက်လည်းသိန်းစိန်ကိုပြောတာအညာလုံးတင်လာလို့တင်ပြီးသားတာမင်းအချိုးကျွေးတာဟမ်ဒီမင်းတို့အချိုကျွေးပြီးရေတိုက်ပြီးသေရိုက်ပါနော်ဒီရင်းစစ်မှာလေ၃နိုင်ပြီ၃နိုင်တာမပြောနဲ့မင်းတို့ကမင်းတို့ပါဇက်ထဲမှာတွေးကြရအောင်လေတလားဟိုအောက်တန်းသားဆန်ဆန်ပြောတာမင်းတို့ပဲပြောခဲ့တာစစ်တပ်ကလည်းရင်းစစ်ရှိတော့ဘူးဆိုတော့ဟုတ်တော့စစ်တပ်ကလေဒီမိုမနေရ၁၂နိုင်ဒီမှာငါတို့အဲ့လိုတော့မရအောင်တစ်စီးတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နှစ်စင်းလုံးပြန်ဆင်းလာလိုက်မင်းတို့ဆန်းနေတဲ့ကြောင်ကပြန်တက်သွားလိုက်အဲ့တော့မင်းတို့စစ်တပ်ကသိင်းသိင်းနဲ့ပါပြစ်လာပြစ်လာအောက်မှာမြေပြင်မှာစစ်သားတွေစစ်မတိုက်ပဲနဲ့အပေါ်ကနေပဲခြာရင်ခြာရင်နဲ့မင်းတို့အမျိုးတော်မင်းတို့ကောင်းရက်ပြောပြီးပြီရခိုင်ကိုကလေးဝါကိုစစ်ကူသွားတာအဲ့လိုနော် PDF တွေစစ်ကူသွားတာ1500သွားတာ400ပြန်ပါလာတယ်လို့1100ပဲပြောတယ်ပေါ်ရီရှောက်ပြောနော်အဲ့တော့မင်းတို့ဒီမှာမဟုတ်ဘူးနော်ညာမင်းတို့လက်ပြောအေးမင်းတို့ညာအပေါ်ကမင်းတို့မပြစ်ပဲနဲ့လေဒီဝဲပြန်နေတော့မင်းတို့အပါအဲ့လိုမရဘူးသဘောရင်ဂျာပြတ်တခုလောက်ပြောချင်တာကမင်းတို့မိုးကုတ်ဖြူဟာမိုးကြီးထွက်ပြေးသွားတာလीအဲ့ဒါကြီးလည်းထည့်ပြောပြီးနောက်တစ်ခုကဟုတ်တယ်မင်းတို့လည်းအိပ်ပြုံအိုင်းတော့အလဲပတိုင်းစစ်ဌာနချုပ်နဲ့အလဲပတိုင်းစစ်ဌာနချုပ်မန္တလေးနဲ့လာရှိုးရမခဆိုတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ဆိုရဲအကောင်ကြီးအိပ်ပြုံအိမ်တော်ဒုံးနေယာနဲ့ခြီပြီးတော့ဘုံသီးတွေဘလို့ကျဲကြသွားပါလေဆိုတဲ့ငိုသံပါအိမ်နဲ့နောက်တစ်ခါတက်မလာနဲ့တော့ဆိုဘွေးမင်းပြောတော့ကအခုနားထောင်ပေးအနေနဲ့မင်းတို့ကောင်းကနေတိုင်ပတ်မင်းတို့ဘာဖြစ်လို့လဲကြည်အားနဲ့အဟာရတွေပြက်လာမယ်အစာရည်တွေပြက်ပြီးတော့မင်းတို့တော်တယ်မှာချင်းကြိုက်ပဲသိမင်းတို့ဘဝအတွက်ကအကောင်းဆုံးတော့ရှိပါဦးကွာနော်
အောင်စရာစစ်တောင်းဒီကောင်ပြောနေတာလားမသိဘူးအခုအောင်စရာစစ်တောင်းကကော့ဂရိတ်တောင်းတော်ရေတကွန်နားနေမြောက်ရီဦးလာဘူးနှစ်နာရီပဲကြာတဲ့ခီးကိုအခုနှစ်လရှိပြီအဲ့မှာခြေကိုက်တောထဲမှာငါဖျားမိကောင်းစရာတစ်စက်မှမရှိဘူးမသားတွေတန်းစီပေါ်နေထပ်နေတာโอ้ก็วุ้ยอองเซียสิจองจองပြောနေတာဖြစ်မယ်အကောင်းလားမရှိပါဘူးအဲ့တော့နင်တို့မင်းတို့သိပါလားဟွန်းနင်တို့စစ်တိုင်းတိုင်းအောင်ရအောင်တိုင်းတိုင်းအရေးတော့အောင်နေပြီတို့နိုင်နေပြီတို့အငါတို့သိတော့မှာအလဲပိုင်းတိုင်းနဲ့အရှင်းမြောက်တိုင်းเนาะအဲ့ဒီခါကျရင်ကြီးနိုင်အောင်ကြိုးစားเนาะဟိုတခါတော့ကလည်းလောက်ကင်တက္ကသမှာ၄၅တောင်လောက်လက်နဲ့ချပြီးခွေးပြေးပြေးရတာဇော်ပွေးဟုတ်တယ်နော်အေးဘောကနင်တို့အေးဘွားရတယ်လားဘာဖြစ်တယ်လဲဆိုသူများမိသားခန်းစားစသူများပြောတာယုံနော်သူများစိတ်နဲ့ကိုယ်ကိုယ်နဲ့အလုပ်လုပ်နေတယ်ဘွားကတနာဘောက်ကောင်းတယ်ကဲတော့ကြတော့တော်တော်ကလူကြီးတို့နိုင်ငံတော်ကြီးချုပ်ကပြည်ပြည်ဘိုးဘွားတို့ညာညာတာတာနဲ့လုပ်တာအဲ့တော့မင်းတို့ကအခွင့်ကောင်းယူပြီးတော့တိုင်းပြည်ကိုအလုံးစုံပျက်စီးတော့ပေါ်တော့မပေါ်ပြီးတော့အမုန်းခံရတဲ့နိုင်ငံပေါ်မှာတဘုံတွေပြည့်ရုံပြည့်ပြီးတော့တိုင်းပြည်နဲ့ပြည်သူတွေပြည်သူတွေတော့အရန်ကိုနစ်လာပါပြီတမတော်ကခြင်သိမ့်မှန်ခေယောင်းပြဖို့လိုပြီးအခုချိန်မှာပေါ့နော်ဟေးဟာမင်းမင်းခြင်သိမ့်မဟုတ်ပါဘူးကွာမင်းဟာခွေးခွေးလို့ပြောရင်ခွေးတိတ်ကကြတယ်ကွာဖက်စစ်ခွေးတိတ်တိုက်ပါကွာမင်းတို့ကပရမတ်ကြီးအစဲလက်ဆက်ကိုစစ်စီရင်မှာတော့ဒါကကိုတိုင်းရင်သားတွေအပီဒီအက်ဆိုတော့ဥပမာလူလူတွေဆိုပြီးတော့နော်တော်တော်လေးဟိုညာညာညာတာနဲ့ပြီးကုကကလည်းဝင်နောက်လိုက်တဲ့ခေါင်းဆောင်ပိုင်းတချို့ရှိခဲ့လို့လေဒါမျိုးတွေဖြစ်သွားတယ်အခုပါလေပရမတ်30 20ခုတော့ညာညာတတာနဲ့ရှမ်းမြောက်တစ်ခုလုံးပြေးလိုက်တာအုံးမလေးနမတူတိဒိန်နီတိချင်းရွှေော်လောက်ကိုင်ရခိုင်မှာလဲညညာတတာလေးနဲ့မင်းတို့ကတန်တွဲပါမနှပ်ပါဒီနေ့ပေးလိုက်စဘွိပါတော့ချင်းသေးရခိုင်ကောင်းပြတော့လိုပြီးပေါ့နော်ချင်းသေးရအခုခွေးကြီးစားနေခွေးကြီးစားစင်နောက်တော့မြန်မြို့နယ်မှာလည်းပြည်သူစစ်နဲ့တက်စကားလေးကားပြီးရေခါလေးရောက်အောင်မပို့နိုင်ဘူးတဲ့ရေခါပေါင်းလို့ပြည်သူရက်ကလည်းမတွေ့ဘူးတဲ့မယုံကြည်ဘူးရှားနော်ပြည်သူစစ်တွေကဝီနီပါတဲ့အစာရောင်နစ်တဲ့ချီအောင်တော့ခံလို့ဆိုတာအထက်လူကြီးတွေကိုချင်းသာပြင်ပါတယ်ပြည်သူစစ်ရွာတွေကကလေးတွေနဲ့နေရတာလည်းပြည်သူရက်ရွာတွေကြတော့မကုန်ဘူးရန်ကုန်မန္တလေးသွားနေရသွားပါအနေမှမရှိဘူးတဲ့စစ်တပ်ရှိတဲ့ရွာတွေကရွာပြင်အောင်ထွက်ရဘူးတဲ့ရန်သူမြစ်တာထားတဲ့ကိုလူလူလေးတနာအောင်တဲ့ကောင်ပါလေပါလေရောချစ်တဲ့ကြီးကဟိန်းဟောင်းနေတာဟိုမှာသူ့အားကိုးတာလည်းကောင်းပြီတမင်းတော်ငတ်နေတယ်မြိုင်မှာမင်းပြောတာနော်ဟုတ်ကဲ့ပြောတဲ့စကားကတော့ပြောပြတာဘလို့ဘလို့ချစ်တဲ့ကြီးကပါလေခွေးချီတော့မသားနိုင်နဲ့ကောင်းနေရမြတ်ကွာခွေးဦးကြီးတို့ကများတယ်နော်အဲ့ဒါတော့တိုင်းပြည်ကိုချစ်တဲ့ပြည်သူအသက်တွေမိဝင်းရတဲ့လူတွေအများကြီးရှိတယ်တဲ့ပန်ဖို့ကောင်းမရှိလို့အခုလိုဖြောင်းနေရှေ့သွားမရလို့နောက်သွားရပြီလူတွေတချို့အပေါ်သူလည်းကြားရောက်ပေါ်ပဲကျဲကျဲကြောင်းနေဆွန်လန်းနေစိတ်နေနဲ့ဆွန်လန်းရွာတွင်းနေနဲ့ချောင်းလုံးပဲများတွင်နဲ့တက္ကသများရဲ့စုပွဲကိုအောင်နေကြောင်းနဲ့နော်တောင်းကျန်းသူများပေါ့နော်ရွှေသမေတောင်ဂျော့စ်အားရဲ့စိုးမိုးတောင်ပါဒီဘော်ဒရာနေနဲ့မြို့လုံးလုံးကြီးစိတ်ချရမှဖြစ်တော့လူအင်အားအခြေအနေအရာရွှေသမေတောင်ကြားမစိုးမိုးနိုင်တော့ကမိုင်းများပြန့်လာဖြန့်ကျက်ထားလေနဲ့ကောင်းမှုကြောင့်မိမိအမာခံသတင်းပေးကအခုလိုသုံးသက်နေကြပါလေတဲ့နော်အဲ့အားလေးဒါကမြေပြင်သတင်းလေးတွေရတာပေါ့ဗျာပြောပြတာပေါ့ဟိုအဲ့တော့ဟိုပြောနေတာဟိုပေါ့တော့ကျွန်တော်တို့အေးအမ်းပါနေတဲ့နေနေပြည်သူလူထုတွေလည်းအလို့တကြီးအလင်းမစလို့နဲ့ပေါ့စစ်တပ်ကတော့သူ့လို့သူ့လို့မှာကျွန်တော်ပြောပြီးတိုက်ပွဲတစ်ပွဲမှာတပ်မတော်သားတွေကြာဆုံးရမှာပဲအဲရန်သူကရန်သူတို့မြေနဲ့ပြောတယ်တပ်မတော်သား100ကြာရန်သူကထောင်ပေါင်းလားလို့ကြာโอ้ฮัลโหลยอมิโนกาเวอูซีโจโซเรกองมิ้นออนไลน์สอบปู่ตะแจมเมจีซันมา2021ก็เนี่ยดินี้อธิจาซ้องเนี่ยสิตัดสิต้าฤาอยีอั่วกูทุบเปลี่ยนเยล่ะนัมเบอร์นี่ไอ้หลูเนี่ยตับเปปินซินโหกลาจูเรทโหอบารุญาโหวะนิดนาจีโหเป้ดล่ะเมจีซันมาเมจีซันมาตรุบก็ลงอ่ะตันไม่ทันนะดาเมียวအဲ့တော့ကျတော့ဟိုอืมပြောချင်တာက
်ဘယ်တော့မှကူကလည်းမလုပ်လို့လိုက်ပါဘူးတော့ဒီလိုမှချမပြအောင်ဟုတ်နော်ချက်ပါတော့ကျွန်တော်အာဒီနာပါတော့နော်အာဒီနာအာဒီနာအန်ဒီရေကိုအကောင်းဆုံးတော့အကျင့်လေးဆုံးအခိုင်အမာဆုံးစိတ်ရတဲ့ပြီးဆောင်ပြီးတော့ဟိုတိုက်ပွဲလုပ်မှာပေါ့နော်ဟိုဟိုအားတော့ပေါ့နော်အဲ့နော်ဟမ်ဒီရှာတော့ဒီလေဒီပြကားတော့တက်ဘရော့ကနောက်ဆုံးတော့မဟုတ်ဘူးတက်ဘရော့ကလူကြီးညို့တယ်အပွင့်လေးမျိုးပဲဒါသိခါကြာတယ်လားသိသိခါရှိကိုမရှိတာရှင်းပါတော့တောက်ပူးကိုထောက်ခံနေတဲ့မင်းတို့ကိုယ်တိုင်ကသိခါဆိုတဲ့ပါဇက်ကိုစကားကိုပါဇက်တည်းမထည့်ပလုတ်ချင်းသားကျင်ငယ်ရင်နဲ့ပလုတ်ချင်းသားတက်မလားဒါဒုတိယအချိန်ဖြစ်သွားပြီဆိုတော့ဒါတော့ဒီကောင်အပြက်တွေပြောဗျာကျွန်တော်ပြောနေတာအခုကျွန်တော်လည်းပြောပါမယ်ခင်ဗျားတို့မင်းလာလိုက်ပါလားပါညာကျွန်တော်ဆိုလည်းအချိန်နဲ့တည်းတည်းအသက်အန္တရာယ်အချိန်ကြောက်ခံရတာပဲနော်သူကတော့လေလေနဲ့လေနဲ့ပဲတော့နောက်ကနေသူတို့ဘောမနဲ့ပေါ့နော်မြောက်ပင့်နေပေါ့နော်တကယ်တိုက်တဲ့လူတွေဟိုမှာအသက်တွေထွက်ကုန်ပြီပေါ့နော်သူ့တော်ပြန်ပြီးဝေဖန်နေကြတယ်နော်ဒါဖြစ်တယ်ကျွန်တော်တည်သွားလည်းဘာမှမဖြစ်ဘူးလူဆိုတာနှစ်ခုပဲရှိတာဝင်လာပြီးတည်ဖို့ဝင်လာမတော်ပြင်ဦးလေးမျိုးတွေမှာနေပြီးတေဖို့ပြောနေတော့တကယ်တော့ရှင်းမနေတဲ့အားတွေပျောက်ပေးနေတာပေါ့နော်တေမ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 ပူပါနဲ့သို့ရင်ကြောင်းကြတော့မမူပါနဲ့ဇဘုံရင်လွတ်အောင်သာပြေးပါလို့ဒီနေရာကနေပြောချလိုပါတယ်เนาะအဲဒီလူသားတွေပေါ်မှာကောင်းကြီးကောင်းဆုံးကိုကျင်းစာဟန်တရားသိထားတယ်မိမိနိုင်ငံမိမိလူမျိုးမိမိပါတာเนาะဟိုမိမိရဲ့တလေးသုံးလမ်းစဉ်ဆင်လာရင်ခြေမှုတွေစာပေရင်ခြေမှုတွေပြီးလို့ရှိရင်เอเจนต์ออนไลน์เนี่ยเป็นหลูดิบ่เนาะปีเป็ดเนี่ยโลโลเวซ่าเนี่ยไม่ป่าวเออไอ้หลูดิเนี่ยตัวตีนว่าอย่างเนี่ยเนี่ยอะกูบาลงไปเนี่ยเลยจะมาอะกูตัวสิตาเนี่ยดูยันๆโหจะมาจนจนตั้วเลยนะจะมาอะไรกินเนี่ยတော်ဘုန်းကြီးကတစ်ခိုးထုတ်တဲ့ကောင်ဗျမယားသုံးယောက်ယူလာတယ်သူ့အကြောင်းကိုကျွန်တော်အကုန်လုံးသတင်းအချက်လက်ရပြီလားနေတဲ့လိပ်စာ location ပင်มาရပြီလားဒါမဲ့ဒီကောင်အခုပြေးနေတယ်ပြင်ဦးလွင်ကလိပ်စာပါကျွန်တော်နောက်ရက်ဆိုဘုန်းကြီး review ကျွန်တော်ပြောပြပေးမယ်နော်မယားသုံးယောက်ယူတာကအစတစ်ဘလို့ခိုးလို့တာသူ့ဆရာဆိုတဲ့သူ့ကိုမြေတော်မြောက်ပေးတဲ့ကောင်တွေတော့တနက်ပြန်ချိန်တဲ့ကောင်နောက်မှပြောမယ်မင်းတို့စတဲ့နဲ့အာမီကပအဆင့်38ဆိုတဲ့ချင်းကြတက်မတော်ကခောက်ဆွဲပြုတ်တော့မကြွေးနိုင်တဲ့ဘွားရောက်ပါအပြင်အလူကြီးကြွေးနေရတယ်ဘွားရောက်ကြီးရတယ်ဘွားကြီးရတယ်ဘောမပစံပစံရန်ရန်လေးဟိုအရင်စလိတ်ကြီးအမကိုးနေပါလေအုံသွားပဲဒီမှာနော်တေခဏီတေခဏီလေးဒီပေါ်ရိတ်ခါထည့်ပေးလိုက်ပါကွာနော်မင်းလုံးတဲ့ပုံစံမသိရင်တေတော့မှမလို့အဝကျွေးနေပြီးတော့တေခဏီရိတ်ခါပေးနေတဲ့ပုံစံကြီးဖြစ်နေတယ်အဲ့ဒါကိုမဖမ်းဘူးလားမသိဘူးနော်အဲ့တော့ကျွန်တော်တို့လည်းတက်နိုင်တယ်ကတော့လောက်ပါတယ်ဗျာကျွန်တော်ပတ်စံ350တရားဘာမှဖြစ်ဘူးဟိုဒါတော့ကျွန်တော်ပတ်စံနေကြတယ်သူလည်းဒီကတော့ဟိုအားဒီနားလေးလို့3000 2000လို့အသိ20လို့လောက်လို့ရှိရတယ်။ဒါကြီးကျွန်တော်ပြန်ချစ်စရာလို့ကျွန်တော်တက်လို့သားတွေချစ်ရရင်ဒီတော့ဂျင်းနဲ့ကျွန်တော်ပေးဆက်နေရရင်ကျွန်တော်ပြောတယ်။အဲ့တော့တော်ကီကတော့တက်လို့သားတွေကိုချစ်ရရင်ပေးဆက်ရင်တော်နေတယ်။အခုတော်ရဲမှာပေါ့ဗျာကျွန်တော်သူတို့စာနေတယ်ပေါ့နော်။အဲ့တော့သွားပြီးတော့ပေးဆက်ပေးပါနော်။သူတို့ချစ်ပေးလိုက်ပါကျွန်တော်တင်ဇော်ဘုံကြီးကအပုံးကြီးလားမသိဘူးလားဒီကောက်မျက်နှာချီရတယ်ဟုတ်လားအပုံးကြီးတင်တယ်ဟုတ်လားကဲထားပါတော့နောက်နေ့တွေမှာကျွန်တော်ဇော်ဘိုးကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောစရာရှိတဲ့ review တခုရှိပါတယ်။သူ့နဲ့ပတ်သက်တဲ့သတင်းအချက်လက်တွေအကုန်လုံးကျွန်တော်ရပြီဖြစ်ပါတယ်။အကြီးမားကိုယူထားတဲ့အလက်မကိုလည်းယူတယ်အငယ်မကိုယူတယ်တစ်ခိုးထုတ်တယ်အရင်တုန်းကဘာလုံစားတာကအစအတိအကျရောက်နေပါပြီ။လိပ်စာ location pin လွတ်အောင်ပြေးလာတော့ရအောင်။ဒီမြတ်ကျော်မင်းကိုတစ်ခါလဲပြောလိုက်ဒီနေ့တော့ဒီတော့ပါပဲအားလုံးကိုကျေးဇူးတင်ပါ။ဟုတ်ကဲ့ဒါတော့ဆရာလူမြတ်ကျော်ရဲ့ဒီအားကျေလေးပါဘောင်းကိုဖဲထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်။ဟုတ်ကဲ့ဒီနေ့မနက်သတင်းလေးကဒီလောက်ပါပဲ။အစားဆုံးကြည့်ပြီလား။အထူးပဲကျေးဇူးတင်ပါတယ်။ခဏနေကြရင်နောက်တဲ့သတင်းတွေကိုလည်းကျွန်တော်ပြန်တွေ့ကြမှာနော်။